ကဲကလေးတို့ရေတင်ခန်းစာမစခင်မှာညာစပဟေဒီလေးကိုအရင်နားထောင်လိုက်ရအောင်နော်မိခွန်းလေးကတော့ကျောင်းသားတွေနှစ်တိုင်းရှင်ဆိုင်ရတဲ့ပွဲကဘာပွဲလဲတဲ့ဖြေကိုတော့တင်ခန်းစာရဲ့အဆုံးမှာနားထောင်ကြည့်လိုက်ပါနော်အခုဖတ်ပြမှာတော့စတုဒ္ဓတံပထဝီနဲ့တမိုင်းဖတ်စာအုပ်ထဲကအခန်းတုံးအလယ်ပိုင်းကျိုက်ဝန်းလွင်ပြင်တိကျဖြစ်ပါတယ်။အရင်ဆုံးစကိုင်းတိုင်းဒေသကြီးအကြောင်းကိုဖတ်ပြပါမယ်။စကိုင်းတိုင်းဒေသကြီးသည်မြန်မာနိုင်ငံ၏အနောက်မြောက်ပိုင်းတွင်တည်ရှိသည်။စကိုင်းတိုင်းဒေသကြီး၏အနောက်မြောက်ပိုင်းတလျှောက်တွင်ပက်ကွိုင်တောင်နှင့်နာဂတောင်တန်းများရှိသည်။နာဂတောင်တန်းတွင်အမြင့်ဆုံးတောင်ထိပ်မှာဆာရာမေတီနှိုင်းမောက်တောင်ထိပ်ဖြစ်သည်။အမြင့်ပေ12953မြင့်သည်ပုံညာတောင်တန်းမင်းဝန်တောင်တန်းစာဒီဖြစ်တောင်တန်းများလည်းရှိသည်စကိုင်းတိုင်းဒေသကြီးကိုဖြတ်၍စီးဆင်းကြသောမြစ်ကြီးသုံးတွယ်မှအေယာဝတီမြစ်ချင်းတွင်းမြစ်နှင့်မူးမြစ်တို့ဖြစ်ကြသည်စကိုင်းတိုင်းဒေသကြီးသည်အပူချိန်မြင့်ပြီးတိုင်းဒေသကြီး၏မြောက်ပိုင်းတွင်မိုးများ၍တောင်ပိုင်းတွင်မိုးနေပါသည်ဗမာလူမျိုးအများဆုံးရှိပြီးအခြားတိုင်းရင်းသားများလည်းနေထိုင်ကြသည်အဓိကစိုက်ပျိုးသည့်နံမှာစံစဘာနှင့်ဂျုံဖြစ်၏နာစာပြောင်းနှမ်းမြေပဲနေကြဝါကြံနှင့်ပဲအမျိုးမျိုးတို့ကိုလည်းစိုက်ပျိုးကြသည်ရွှေနှင့်ကျင်းနီစသောတွင်းထွက်ပစ္စည်းများလည်းထွက်ရှိသည်စကိုင်းတိုင်းဒေသကြီးဤမြို့တော်မှာမုံရွာမြို့ဖြစ်သည်အထူးမော်တော်ကားလမ်းမှာစကိုင်းမုံရွာရေဦးကလေးလမ်းနှင့်စကိုင်းရွှေဘိုမြစ်ကြီးနားလမ်းတို့ဖြစ်ကြသည်စကိုင်းတိုင်းမြစ်ကြီးနားနှင့်စကိုင်းမုံရွာဘူးတလင်ထိမိရထားလမ်းလည်းရှိသည်ခရီးလမ်းအဖြစ်အေယာဝတီမြစ်နှင့်ချင်းတွင်းမြစ်တို့ကိုအသုံးပြုနိုင်သည်စင်ဖြူရှင်တရာချင်းတွင်းမြစ်ကူတရာလည်းရှိသည်ကလေးနှင့်ခန်းနီးမျိုးတို့တွင်လေးစိတ်များရှိသည်သခိုင်းတိုင်းဒေသကြီးနှင့်ပတ်သက်သောမိခွန်းများမှာမိခွန်းနမတ်သည်သခိုင်းတိုင်းဒေသကြီးနှင့်နယ်နိမိတ်ချင်းထိဆက်နေသောတိုင်းဒေသကြီးများနှင့်ပြည်နယ်များကိုဖော်ပြပါမိခွန်းနမတ်နှင့်သခိုင်းတိုင်းဒေသကြီး၏အနောက်မြောက်ပိုင်းတွင်မိတိတောင်တန်းများတည်ရှိသည်မေခွန်းနံပါတ်3ချင်းတွင်းမြစ်နှင့်မူးမြစ်တို့သည်မြစ်တိမြစ်အတွင်စီးဝင်သည်မေခွန်းနံပါတ်4စင်ဖြူရှင်တရားသည်စကိုင်းတိုင်းဒေသကြီးနှင့်မြစ်တိတိုင်းဒေသကြီးကိုဆက်သွယ်ထားသည်မေခွန်းနံပါတ်5စကိုင်းတိုင်းဒေသကြီးတွင်မြစ်တိမြို့များ၌လေစိတ်များရှိသည်မန္တလေးတိုင်းဒေသကြီးအကြောင်းမန္တလေးတိုင်းဒေသကြီးသည်မြန်မာနိုင်ငံအလယ်ပိုင်းတွင်တည်ရှိသည်မန္တလေးတိုင်းဒေသကြီးအတွင်မြန်မာနိုင်ငံ၏မြို့တော်တည်ရှိရာနေပြည်တော်ပြည်ထောင်စုနယ်နိမိတ်တည်ရှိပြီးတက်ကုံ၊လယ်ဝေး၊ပြမနာမြို့နယ်များဖြင့်ပါဝင်ဖွဲ့စည်းထားပါသည်။မန္တလေးတိုင်းဒေသကြီးအတွင်တွင်ပုတ်ပါမီငိမ့်တောင်ရှိသည့်မန္တလေးနှင့်တောက်ဆယ်မြို့ပတ်ဝန်းကျင်တွင်လွင်ပြင်များရှိသည့်အေယာဝတီမြစ်၊မြင့်ငယ်၊ပန်းလောင်၊ဇော်ကြီးနှင့်စမုံမြစ်တို့သည်မန္တလေးတိုင်းဒေသကြီးအတွင်စီးဆင်းလျက်ရှိကြသည့်မန္တလေးတိုင်းဒေသကြီးသည်အပူချိန်များပြီးမိုးရေချိန်အတင်းအတင်းရရှိသောတိုင်းဒေသကြီးဖြစ်သည်ဗမာလူမျိုးအများဆုံးနေထိုင်၍အခြားလူမျိုးများလည်းနေထိုင်ကြသည်အဓိကစိုက်ပျိုးသည့်နံမှာရေတွင်းစပါးနှင့်ဝါတို့ဖြစ်ပြီးဂျုံပြောင်းနှမ်းတို့ကိုစိုက်ပျိုးကြသည်မန္တလေးတိုင်းဒေသကြီး၌ဗရံများနီလာစသည့်ကြောက်မြက်ရတနာများထွက်သည်စမူလမူဖွံ့ဖြိုးသောတိုင်းဒေသကြီးဖြစ်ပြီးကြားဆက်များနှင့်ဘီယာဆက်ယုံတို့ရှိသည်မြန်မာနိုင်ငံဤမြို့တော်မှာနေပြည်တော်ဖြစ်သည်မန္တလေးတိုင်းဒေသကြီးဤမြို့တော်သည်မန္တလေးမြို့ဖြစ်ပြီးရှေးမင်းနေပြည်တော်ဖြစ်ခဲ့တော်ကြောင့်ရှေးခေတ်လရာကျောင်းကံဖျားများပေါ်များသည်လွန်ခဲ့တော်နှစ်တထောင်ကျော်ကဖျားပထိုးများတည်ရှိသောပကံမြို့မှာမန္တလေးတိုင်းဒေသကြီးတွင်တည်ရှိသည်မန္တလေးမြို့မှာရန်ကုန်လာရှိုးမြစ်ကြီးနားပကံနှင့်မြင်းချံမြို့များသို့မိရထားလမ်းရှိသည်မော်တော်ကားလမ်းများလည်းရှိသည်မန္တလေးနှင့်ညောင်ဦးမြို့တို့တွင်လေးစိတ်များရှိ၍တရားဦးမျိုးအနီးတွင်အပြည့်ပြည့်ဆိုင်ရာလေးစိတ်ရှိသည်မန္တလေးတိုင်းဒေသကြီးနှင့်ပတ်သက်သောမိခွန်းများမှာမိခွန်းနံပါတ်၁မန္တလေးတိုင်းဒေသကြီးနှင့်ထိဆက်နေသောတိုင်းဒေသကြီးများကိုဖော်ပြပါမိခွန်းနံပါတ်၂မန္တလေးတိုင်းဒေသကြီးတွင်စီးဆင်းသောမြစ်များကိုဖော်ပြပါမိခွန်းနံပါတ်၃မန္တလေးတိုင်းဒေသကြီးတွင်တွေ့ရှိရသောကြောက်မြက်ရတနာများကိုဖော်ပြပါမိခွန်းနံပါတ်၄မြေပုံပေါ်တွင်ထင်ရှားသောမြို့ကြီးများကိုဖော်ပြပါမေခွန်းနံပါတ်5ကြောက်ပထောင်မြို့နှင့်မိထီလာမြို့ကိုမြစ်တိလမ်းကြောင်းဖြင့်ဆက်သွယ်ထားသည်။မေခွန်းနံပါတ်6မန္တလေးမှပကံညာဦးတို့မြစ်တိလမ်းကြောင်းများဖြင့်သွားနိုင်သည်။မေခွန်းနံပါတ်9နေပြည်တော်တွင်မြစ်တိမြို့နယ်များပါဝင်သည်။မကွေးတိုင်းဒေသကြီးအကြောင်းမကွေးတိုင်းဒေသကြီးသည်မြန်မာနိုင်ငံအလယ်ပိုင်းမိုးနဲ့ရက်ဝန်းတွင်တည်ရှိသည့်မကွေးတိုင်းဒေသကြီးသည်မြေပြန့်ဒေသဖြစ်ပြီးတိုင်းဒေသကြီး၏အနောက်ပိုင်းတွင်တောင်တန်းများရှိသည်
Iyawadi mi di, tangji da ji I alego pya yue, nyao ma taong do si sen di, sho, selin, mong, man, sa di mien nghe, chao nghe mia si sen ni di. Makwe tangji da ji apu chay ma, mien bi, mo alo ne do di da pya di. Mama lu miyo amya zo, ni tang cha bi, a cha taing da miya le, ni tang cha di. Adi ka sai piyo di na ma, nan pya bi, mi be, pe amyo miyo, wa, nye ma si yue ji do go le, sai cha di. မကွေးတိုင်းဒေသကြီး၏အဓိကတွင်ထွက်ပစ္စည်းများမှာရှင်နန်နှင့်တဘာဝတန်ငွေတို့ဖြစ်ကြသည်မကွေးတိုင်းဒေသကြီးတွင်မြမအကြီးစားစက်မှုလုပ်ငန်းဆက်ရုံဓာတ်မြေဩဇာဆက်ရုံဘီလက်မြေဆက်ရုံစီးကရက်ဆက်ရုံတို့ရှိသည်မကွေးတိုင်းဒေသကြီး၏မြို့တော်မှာမကွေးဖြစ်သည်မော်တော်ကားလမ်းအမြောက်အများရှိပြီးမြစ်ထားလမ်းများလည်းအသင့်အသင့်ရှိသည်အီယာဝတီမြစ်နှင့်ချင်းတွင်းမြစ်တို့သည်အရေးပါသောရေကြောင်းလမ်းများဖြ
ဦးတရာတို့ရှိသည်မကွေးပခုတ်ကူပေါ့ထီလင်းစောကြောက်ထုကန့်ကောမျိုးတို့၌လေရင်ကွေးများရှိသည်မကွေးတိုင်းဒေသကြီးနှင့်ပတ်သက်သောမိခွန်းများမှာမိခွန်းနမတ်သည်မကွေးတိုင်းဒေသကြီး၌တောင်တန်းများသည်မိတိအပိုင်းတွင်တည်ရှိသည်နီမိခွန်းနမတ်နှင့်မကွေးတိုင်းဒေသကြီး၏အဓိကထွက်ကုန်များကိုခေါ်ပြပါမိခွန်းနမတ်တို့မကွေးတိုင်းဒေသကြီး၏မြေပုံကိုကြည့်၍မြို့နှင့်ဆက်ယုံအမည်များကိုရှင်တွဲဖော်ပြပါမိခွန်းနမတ်လေမကွေးမြို့မှအောင်လံမြို့ကိုမိတိလံများဖြင့်ဆက်တွဲထားသည်နီမိခွန်းနမတ်ကအောက်ပါမြေပုံတွင်မြို့အမည်များကိုဖြည့်ပေးပါဘကူးတိုင်းဒေသကြီးအကြောင်းဘကူးတိုင်းဒေသကြီးသည်မြန်မာနိုင်ငံအလဲပိုင်းဂျိုင်ဝမ်ဒေသကြီး၏တောင်ဖက်ပိုင်းတွင်တည်ရှိသည့်ဘကိုးတိုင်းဒေသကြီးအလဲပိုင်းရှိဘကိုးရိုးမသည်ပေ2000အောက်ရှိသောတောင်တန်းနှိမ်တစ်ခုဖြစ်သည်ဘကူးတိုင်းဒေသကြီးအတွင်ထင်ရှားသောမြစ်ချောင်းအင်းအိုင်များမှအေယာဝတီမြစ်စစ်တောင်မြစ်ဘကူးမြစ်နှင့်မြစ်မခမြစ်ရဲနွယ်ချောင်းဘကူးစစ်တောင်တူမြောင်းနှင့်မိုးရင်းကြီးအင်းတို့ရှိကြသည်ဘကိုးတိုင်းဒေသကြီး၏အပူချိန်မှာမြင့်ပြီးမိုးများသည်ဗမာလူမျိုးအများဆုံးနေထိုင်ကြပြီးအခြားတိုင်းသားများလည်းနေထိုင်ကြသည်အဓိကစိုက်ပျိုးသည့်နံမှာစံစပားဖြစ်၍ပြောင်းမြေပဲနှမ်းနှင့်မြမဆေးတို့ကိုလည်းစိုက်ပျိုးကြသည်ဘကိုးတိုင်းဒေသကြီးမှာထွက်ရှိသောတွင်းထွက်များမှာရေနံနှင့်သဘာဝဓာတ်ငွေတို့ဖြစ်ကြသည်စံဆက်များတကြားဆက်များအထည်ဆက်ယုံနှင့်အထက်သားဆက်ယုံစက်ကူဆက်ယုံနှင့်ပကံဆက်ယုံလို့ရှိကြသည်ဘကူးတိုင်းဒေသကြီး၏မြို့တော်မှာဘကူးမြို့ဖြစ်သည့်မြန်မာနိုင်ငံအောက်ပိုင်းနှင့်အထက်ပိုင်းတို့ကိုဆက်သွယ်ပြီးထားသောမော်တော်ကားလမ်းနှင့်ရထားလမ်းများဖြတ်တန်းရာတိုင်းဒေသကြီးဖြစ်သည်ရှေးလန်းခရီးအတွက်အေယာဝတီနှင့်စစ်တောင်းမြစ်အောက်ပိုင်းတို့တွင်သွာလာနိုင်သည်နဝဒီတဒါအေယာဝတီမြစ်ကူးတဒါရှိသည်မေးထားတဲ့ပဟေဒီရဲ့အဖြေမှန်ကတော့စာမေးပွဲပဲဖြစ်ပါတယ်ကလေးတွေအားလုံးစိတ်အီချမ်းသာခြင်းကိုယ်အီချမ်းသာခြင်းနဲ့ပြည့်စုံကညာရီထက်မြက်တဲ့လူတော်လူကောင်းလေးတွေဖြစ်ကြပါစေကွယ်